ကောင်းဆိုတာငွေကိုခေါ်ရတယ်ပကွင့်ချင်မှငွေသေးတွေကြစာဝွင့်နေရည်တွေကြက်တဲနေကြတဲ့အချိန်ငွေတခုတည်းအတွက်ကျွန်တော်တို့ရုံးကန်နေရတာတန်ရလားဆိုတာကိုပေါ့ကိုတော့ပိုက်တယ်မဟုတ်ပဲရှိသမျှဘိုက်ပြည့်စေဖို့မိသားစုမှရုံးကန်ရသူတွေဆိုရယ်နော်ငွေဆိုတဲ့အရာကအင်မတန်ကြောက်ဖို့ကောင်းသူကြီးပါပဲအိမ်မက်တွေဝါဒနာတွေကိုစွန့်ပြရတယ်ဘောပင်ကန်ရမယ်လက်ကတန်လေးရနေတယ်ပဲညီညာညာဆွဲကြည့်ဖို့ကြိုးစားရပါတယ်ပေါ့ငွေဆိုတာရှိသူအတွက်ကြမရှိပါ့မယ်မရှိသူအတွက်ဆိုရင်စားဖို့တော့ငါလုံးနိုင်တယ်ဗျာတိပေါ့ အမေပြောနေကြစကားတခုလိုပါပဲနေတော့ကမှရှိမှကန်းကန်းသိမယ်ငွေစ ोरा ပေတွင်းထဲနိုင်နိုင်ထွက်တတ်တဲ့အရာမဟုတ်ပါ့မယ်အမေတို့ဘလို့လောက်ခဲ့တယ်တော့မသိပါဘူးအခုမှပဲတကယ်တန်ဖို့ကိုကန်းကန်းနာလေခဲ့ပါတယ် ဘာတော့ငွေတ мян နာတကဘာထင်ကြတဲ့အမျိုးတွေဆိုတာလဲတူးနေသေးပါပဲငွေလေးရွှေလေးရှိမှကင်တက်မင်တက်ကြတာမလို့ရွှေမျိုးရလို့တောင်အပြီပြန်ခေါ်ကြတာမှလားချစ်လာပါကြီးရဲ့ဆိုတဲ့ညီကိုတွေဆွေမျိုးတွေလဲငွေတ мян နာနဲ့အမွေရဖို့တရားတပေါင်တွေပါလို့သွားကြတာလဲမျက်မြင်ကိုယ်တွေတွေ့နေကြနေကြရတာပဲမဟုတ်လားဒီလိုငွေမြတ်နာကအနေအထားကြကြီးနေတာကလည်းသူ့အရှိန်နဲ့သူကိုဆိုတော့ဒီလိုရောက်တဲ့ရရတွင်းကြီးမိတဲ့တဲ့တင်တဲ့ပုတ်ကပါတဲ့ပေါ်ပါကသူ့ကောင်ငွေညှင့်မှုအတွက်အကိုဖြစ်သူကိုအတိုင်ကြားထားဆိုတာပါပဲ ကိုလမ်ဘိုရဲ့သတင်းလေးလိုမင်္ဂလာဆောင်တဲ့တဲ့ရင်လေးတခုကမျက်စီရှေ့နာမှာဆိုသလိုပါပဲ။ဒီပေါ်ပါရဲ့သတင်းကိုဖတ်ပြီးတော့ရီဇာဟောင်းရဲ့မင်္ဂလာဆောင်သတင်းကိုဖတ်မိသလိုပါပဲ။အော်မန်ယူမန်နေတော့ကပေါ်ပါကတမျိုး၊သူ့အေးဂျင့်ကတစ်ဖန်၊သူ့အကူကတစ်လက်မန်ယူဖန်တို့ကိုစိတ်ဒုက္ခတွေပေးခဲ့တော့ကိုဘာအဆင့်ကျွေးလဲလို့ဆိုလို့မင်းမဲရှိတာကြောင့်ပွဲမဆူပါနဲ့လို့မန်ယူဖန်တွေတားကြတဲ့ကြားတွေကမတိဘူးပြောင်းမယ်ဆိုတာမျိုးနဲ့ခဏခဏအကြက်ခိုင်ခဲကြရတာပါ။ဒါပါတော့ဒီကိစ္စတွေကချီကျောက်ရင်ူးမန်ယူဖန်တွေကိုပြန်ပြောင်းရမယ့်ကိစ္စလည်းမဟုတ်ပြန်မှာဘူး။ တဲ့ရင်ချင်းယောက်ကတော့ပေါ်ပါကို gainstar တခုကငွေကြီးချင်းချောက်ပြီးတော့တောင်းတယ်လို့ဆိုပါတယ်ယူရို73တန်းပေးရမယ်ဆိုပါတော့ပေါ်ပါရဲ့အကူဖြစ်သူကလည်းနာမဲအပတ်အနေငယ်တွေမှာပေါ်ပါအကြောင်းအကုန်ဖော်မယ်လို့ဆိုလာပြန်ပါတယ်ဒီအချိန်မှာပဲပေါ်ပါက yes ကံမှာသူ့ကိုငွေညှက်တဲ့ gain ဖွဲ့တဲ့မှာသူ့ကို matthias pork ပါလဲပါတယ်ဆိုပြီးတော့ yes ကံမှာတိုင်ချက်သွားပွင့်လိုက်ပါတော့တယ်ဆိုတော့တရင်ကတော့ဒီမှာဆုံးပါတယ်အဓိကကတော့ပိုက်ဆံလိုချင်တယ်ဆိုတာပါပဲပေါ့အကူဖြစ်သူကိုယ်တိုင်ကငွေညှက်တဲ့ဆိုတော့ပေါ်ပါတရားဘလို့ခံစားရမလဲဆိုတာသိကျင်သွားမိပါတယ် ပိုက်ဆံအင်အားဟာလူတွေကိုပြောင်းလဲစေနိုင်ပါတယ်။မန်ယူမှာတော့သူညီဟာမတရားခံရပါတယ်။ဆိုပြီးတော့ပြောပြောနေတတ်တဲ့အကူဖြစ်သူဟာအခုတော့သူ့နောက်ကျောကောင်မှဒါနဲ့ရွယ်ထားခဲ့ပြန်ပါလေ။ငွေအတွက်လောက်ရလေချင်းဆိုတာမျိုးပါပဲ။ငွေတစ်ခုအတွက်ရုန်းကန်ရသူလူသားတွေမှာဒီလိုစိတ်ထားမျိုးတွေရှိလာကြတာချက်ဖို့တော့ကောင်းသားပါပဲ။တိုက်တိုက်ဆန်ဆိုင်မန်ယူကအန်တိုနီကိုတန်းတေးရာနဲ့ခေါ်မယ်ဆိုတော့လေ IS လက်ရှိနှီးပြကငွေဆိုတာကြီးပဲဒီနေ့ခေတ်ကဘာမှာဖြစ်နေကြတာဝန်းနေစရာကောင်းတဲ့ပုံများဆိုပြီးတော့ညီးတွားထားပါသေးတယ်။ဟုတ်ပါတယ်ငွေကချောက်ဖို့ကောင်းပါတယ်။အမေတို့ဘလို့လောက်ခဲ့တယ်လဲလို့တွေးမိရင် ဒီဘက်တော့ဘန်ကလေလည်းကအမေကိုတစ်ခေါက်ပြန်လိုက်အောင်မေဗျာပေါ်ပါလို့လူမျိုးလဲตาမပိတ်ခဲ့တယ်လို့မာတီယက်စ်လို့လူမျိုးလဲตาမပိတ်စေရပါဘူးပို့အမေတတိယပါတယ်